ဒုတိယဗိုလ်ချုပ်မှူးကြီးမောင်အင်းနဲ့တရုတ်ဝန်ကြီးချုပ်မစ္စတာဝမ်ကြားပေါင်တွေ့ဆုံတော့မစ္စတာဝမ်ကနိုင်ငံအကြားချစ်ကြည်ရင်းနှီးမှုကိုဆက်လက်သဲဆောင်ဖို့နဲ့နိုင်ငံကျိုးစည်းဝါးတွေတိုးချဲ့သွားဖို့ပြောဆိုခဲ့တာကိုတရုတ်သတင်းဌာနတွေကထုတ်လွှင့်နေပါတယ်။ဒီခီးစဉ်အတွင်းမှာတရုတ်မြန်မာနယ်စပ်နဲ့ဆက်ဆက်ဒေသတွေကိုကင်တွယ်ရတဲ့ကာကွယ်ရေးဝန်ကြီးဌာနစစ်ဗိုလ်ချုပ်တွေကိုခေါ်ဆောင်သွားတာမို့တရုတ်မြန်မာနယ်စပ်တလျှောက်ကအပြစ်ခတ်ရက်အဖွဲ့တွေအပေါ်ဖိအားပေးရေးကိစ္စနဲ့ဆက်ဆက်နိုင်တယ်ဆိုပြီးဝေဖန်နေကြတာလည်းရှိပါတယ်။ဒီဘောဘောရေးသွားတဲ့ခီးစဉ်မှာဒီကျွန်တော်တို့ခါတိုင်းလုပ်ပဲအဲဝင်းကြီးတွေပြပါဘုရားပြောရအတွေးမှုတက်လဲပါလာတယ်အထူးသဖြင့်ကာသတာမှုဖြစ်တဲ့ तू आ ဒုသမရအနေနဲ့သွားပြီမလဲ तू आ စရိတ်တာဝင်ယူထားတဲ့သဘောဖော်ပြအောင်ကာလဝင်းကြီးဌာနကဘုသာရေးနဲ့ဘုမင်းအွန်လိုင်းကိုခေါ်ခဲ့တယ်ဒီခေါ်ခဲ့ရယူချက်ကတော့ရှင်းပါတယ် तू आ ယနေ့သူတို့ကြုံတွေ့နေတဲ့တရုတ်ပမာနေဆက်ကအညီအညာရဲ့အဖွဲ့ကြီးကိစ္စကိုသူတရုတ်ပြည်နဲ့ဆွေးနွေးမယ်ဆိုတည်တောင်သူလုပ်တာဖြစ်တယ်။ဒုတိယဗိုလ်ချုပ်မှူးကြီးမောင်အေးဟာတရုတ်ဒုတိယသမ္မတမစ္စတာရှီကျင်းဖင်ရဲ့ဖိတ်ကြားချက်အရအခုလ15ရက်ကနေ20ရက်အထိ6ရက်ကြာတရုတ်ပြည်မှာလေပတ်နေတာပါ။တစ်ဖက်ကလည်းသူဒီအောင်ကိုထင်သာမြင်သာလုပ်ထားသူတစ်ဖက်ကလည်းဘူးခါလိုက်တဲ့ဒီနေဆက်ငင်းငယ်တပ်ဖွဲ့တွေရဲ့ဟိုချင်းထောက်တဲ့သဘောသူရည်ရွယ်ပုံရ။ဒါမို့ကချင်ပြည်နယ်ကိုတောင်းယူတဲ့ဗိုလ်သားရေးရှာပြည်နယ်ကိုတာဝန်တဲ့ဗိုလ်မင်းအောင်လှိုင်ကိုပေါ်ပေါ်ထင်ထင်ဖော်ပြတာဖြစ်တယ်။ဟာတစ်ချက်။ဒါပေမဲ့သူတို့သူထင်သာသလိုနော်တရုတ်ဆိုးအနေနဲ့သူထင်သာသလိုသူ့ကိုပြက်ပြက်သားသားနော်ကူညီလိုက်မယ်လို့တော့ကျွန်တော်တို့မမျှော်နဲ့။တရုတ်ဆိုးရကနားအဖလိုကြ။ဘာကြောင့်လုံမပေးဘူးလို့ပြောနိုင်တာလဲ။ဟုတ်ဆို။ဒီနေ့တရုတ်ပြည်ရဲ့အနေထားအချို့ကလည်းပြောင်းနေပြီ။ဘဝပြည်နဲ့ဆက်ဆံရေးတချို့မှာအခြေခံအရနော်စဉ်းစားလို့မပြောင်းဘူးပဲ။ဟိုချင်းရတချို့ရဲ့အချက်လေအရာချို့ဉာဏ်ပါသူအပြောင်းလဲဖြစ်လာ။ဒီနေ့ဒီပြောဝကြီးချုပ်ဝန်ကြီးဘောင်ပြောတဲ့အထင်မှလည်းပါပါတယ်။ဟိုနိုင်ငံဟိုဂုရပြောတဲ့ဒီအမျိုးသားပြန်လဲတင့်မြတ်ရေးဆိုတဲ့စကားလုံးကိုနှစ်ချိန်ခတ်ပြောတာတွေ့ရတယ်။ဒါကောင်းတဲ့လက္ခဏာဘက်ကိုတရုတ်ပြည်ရဲ့သဘောထားကိုဖော်ပြတာဖြစ်တာ။အရင်တော့ကတိုင်းပြည်ရင်းတည်ငြိမ်ရေးကိုပဲပြောတယ်။တည်ငြိမ်ရေးဆိုတာအကျန့်ဖက်မှုတွေပါတယ်။တပ်မလိုက်မင်းတို့ဖမ်းလိုက်ခိပဲလို့သဘောမျိုးတွေလည်းပါလူသားပြန်လဲတင့်မြတ်ရေးဆိုတဲ့စကားမှာတော့ကျွန်တော်တို့နားလည်ယူရတာဆွေးနွေးဖို့နော်ကြီးနေနေဖြစ်ဖို့နော်ပြောပြတော့လဲဆွေးနွေးပြီးတော့အကုန်လုံးပါဝင်နိုင်တဲ့ဒီပြုတ်ကပွဲတစ်ခုကိုကျင်းပဖို့ဆိုတဲ့အထိတ်တွေကိုဆောက်ပြီးကျွန်တော်တို့စမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုတရားစွဲထားတဲ့ကိစ္စကမ္ဘာအတိုင်းဝန်းကနားအဖစစ်ဆိုးရကိုဖိအားပေးဝေဖန်နေချိန်မှာပဲနားအဖထိတ်တန်းခေါင်းဆောင်တဦးရဲ့တရုတ်ပြည်သွားခီးစဉ်လည်းဖြစ်နေပါတယ်ခင်ဗျာ။